ကဲအားလုံးမင်္ဂလာပါဒီနေ့ပေါ့နော် Microsoft Office Excel 2016ထဲမှာဒီတိုင်ကနန်းလေးတွေကိုဘယ်လိုမျိုးပေါင်းမလဲဘယ်လိုမျိုးအပေါင်းအနှုန်းအမြောက်အစားလေးတွေဘယ်လိုလုပ်မလဲနောက်ပြီးတော့ကျွန်တော်တို့ဒီ Excel ထဲမှာ automated ရှိနေတဲ့ sum auto sum ရဲ့ဒီ hidden လေးတွေပေါ့နော် auto sum ထဲမှာရှိနေတယ်ထဲတန်းအရာလေးတွေဒီမှာဇန်အော်တိုဇန်ကတော့ဒီတိုင်းပေါ်နေတယ်အဲ့ဒီနောက်မှာထဲတန်းဖော်မြူလာလေးတွေရှိတယ် average ရှိမယ်ကောင်းနံပါတ်ရှိမယ် maximum minimum ဆိုပြီးတော့ရှိမယ်နောက်ပြီးတော့ more functions ပေါ့နော် function နောက်ထပ် function အတိုးလေးတွေရှိမှာပေါ့နော်ဒါဆိုရင်တော့ကျွန်တော်တို့ auto sum ဆိုတဲ့နေဆဲခွက်ကိုရှိကိုသွားမှာဖြစ်ပါတယ် auto sum ပြုလုပ်တဲ့နေရာမှာကျွန်တော်တို့ဒါဇရာကတော့မဆွဲပြတော့ဘူးပေါ့နော်ဒီဇရာဆွဲတဲ့နည်းကိုမနည်းကသင်ပေးထားတာရှိတယ်။ဒါမှန်ဒီဇရာကွက်ကိုဒီဇိုင်းလေးပြောင်းလဲပုံစံမျိုးကိုတော့ပြောပြမယ်။ဥမာဒီမှာဆိုရင်တော့ပေါ့နော်။ဒီဇရာကွက်မှာကျွန်တော်တို့ border ကိုကြတော့တာမန် border ပေါ့နော်။ရိုးရိုး border နဲ့ပဲလှူထားပေးတာပေါ့နော်။ရိုး border နဲ့ပဲလှူထားပေးတယ်။အဲ့ဒီ border လေးတွေကိုကျွန်တော်တို့ကမကြိုက်ဘူး။ပြောင်းကျင်တယ်ဆိုရင်ဒီ home ကောင်းဆိုင်ရဲ့အောက်မှာရှိတဲ့ဒီနေရာမှာ border ဆိုတာရှိတယ်เนาะဒီ border ထည့်ဖို့လာမယ် border ထည့်ရနေပြီးတော့ line style ဆိုတာရှိတယ် line style မှာကျွန်တော်တို့က2 line ကိုရွေးမယ် line 2 line ပေါ့เนาะပြီးမှပဲ all border ကိုနှိပ်လိုက်မယ် all border နှိပ်လိုက်လို့ရှိရင် 2 line ဆိုပြီးတော့ရလာမယ်ပြီးရင်အဲ့ဒီနေရာမှာကျွန်တော်တို့က line color တခုထည့်မယ် color လေးကအနီအောင်ဒီမဟုတ် dark red ကိုထည့်လိုက်မယ်ပြီးတော့ဒီမှာတစ်ချက်နှိပ်ပေးရမှာဖြစ်ပါတယ်ဒါဆိုရင်တော့ဒီ border လေးတွေကနက်ပြအနက်အနီရင်ပေါ့နော်အနီရင်နေပြီးတော့ဖြစ်တော့မယ်နောက်ပြီးတော့ဒီ design လေးကလည်းတခုပြောင်းတော့မယ်ပေါ့နော်အဲ့ဒီ border design ကိုမကြိုက်ဘူးဆိုရင်တော့ပြန်ပြီးတော့ပြောင်းခွင့်ရှိတယ် line style ထည့်ဝင်မယ် line style ထည့်ကနေပြီးတော့ဒီ line ပုံစံမျိုးပေါ့နော်ဒါလေးပြောင်းပြီးတော့ all border ကိုတစ်ချက်နှိပ်လိုက်မယ်ဒါဆိုရင်ပုံစံလေးကလည်းပြောင်းသွား၏color လေးကိုလည်းချိန်ပေးထားတာပေါ့เนาะဒါကတော့ auto sum auto sum မှာကျွန်တော်တို့ကနောက်ထပ်ပါတယ်လုပ်လို့ရလဲဆိုတော့ page layout insert page layout formula data view ကဲဒါဆိုရင်တော့အခုကျွန်တော်တို့ဒီမှာဒီပုံစံမျိုးပေါ့နော်ဒီပုံစံမျိုးကို Reptile Mass Center လောက်ထားတာပေါ့နော် Reptile Mass Center လောက်ထားတယ်ကြည့်ဟုတ်ပြီဒီနေရာမှာနံပါတ်ဆိုတာဒီဘက်မှာရှိနေတယ်1 2 3 4 5 6အဲ့ဒါကတော့ကျွန်တော်တို့ဖြတ်ပလိုက်လို့ရတယ်ပြန်ရေးလို့လေးရတာပေါ့နော် 1 2 1 2ဆိုပြီးတော့ရိုက်ထည့်မယ်ပြီးရင်ကျွန်တော်တို့အောက်ကိုဆွဲချလိုက်မယ်ကဲဒီမှာ7ဆိုပြီးတော့သူကautomatic exit ကနေရေးပေးတာပေါ့နော်နမေမှာတော့ကိုကြိုင်နေတဲ့နမေရေးပြီးတော့ဒီဒါကចောင်းသားလေးတွေပေါ့နော်ចောင်းသားလေးတွေကိုကျွန်တော်တို့အမက်စင်းလေးတွေအမက်စင်းလေးတွေထည့်တဲ့ပုံစံမျိုးဖြစ်တယ်ဒါမောင်မောင်ဆိုတာမြန်မာစာမှာ60နဲ့9မဲ့ရတယ်အင်္ဂလိပ်စာမှာ60ရတယ်အဲဒီ math သင်္ချာမှာ59မဲ့ရတယ် chemistry မှာ90ရမယ် chemistry မှာ90ရမယ် physics မှာ55မဲ့ရမယ် bio မှာ98မဲ့ရတယ်အဲ့ဒါအကုန်လုံးကိုဒီကျွန်တော်တို့ကဒီကနေ select မှတ်တယ် select မှတ်ပြီးတော့ဒီနေရာမှာ auto sum ဆိုတာရှိတယ်เนาะ300နဲ့90နဲ့9မှတ်ပေါ့เนาะအဲ့အမှတ်လေးတွေကိုကျွန်တော်တို့ကမလိုဘူးဒီနေရာမှာ auto sum ဆိုပြီးတော့တွက်မယ်ဟုတ်လားအဲ့လိုဆိုရင်ကျွန်တော်တို့ဒီလိုမျိုး select မှတ်ပြရမှာဖြစ်ပါတယ် select မှတ်ဖြည့်ပြီးတော့ပေါ့เนาะmouse ကလေးလေးနဲ့ဖြည့်ပြီးတော့ select မှတ်မယ်မဲ့ဒါ auto sense ဆိုတဲ့နေရာမှာအဖြေကိုဒီចောင်းသားတစ်ယောက်လုံးရဲ့အဖြေဘယ်လောက်ရလဲចောင်းသားရမှန်းဘယ်လောက်ရလဲပေါ့နော်အ
အဲ့လိုမျိုးသိချင်တဲ့ SN ဒီမှာ auto send ကိုနှိပ်လိုက်300နဲ့80နဲ့ကိုမှတ်ရမယ်အဲ့ဒါလေးတွေကိုကျွန်တော်တို့က select all payment select all payment ဆိုရင်ဒီနေရာမှာလာမယ် select all paymentပြော center center ဖြစ်ပါမယ်ကြပီးရင်ကျွန်တော်တို့ကအခုဒီနေဒီဘက်မှာ row head လို့ခေါ်ပါတယ် row head row head row head နေရာမှာဖြီးပြီးတော့ select မှတ်မယ် row head ကနေပြီးတော့ဖြီးပြီးတော့ select မှတ်လိုက်မယ်ပြီးတော့ right click ထောက်ပါတယ် row height ကိုနှိပ်ပါတယ် row height မှာ number ဘယ်လောက်ထားမလဲပေါ့နော်20ထားမယ်သမဟော right click ထောင်းပြန်ပြီးတော့ row head row height မှာ25ထားလိုက်မယ်ဒါဆိုရင်ဒီလိုမျိုးအကျယ်အဝန်းပုံစံမျိုးကိုရလာမှာဖြစ်ပါတယ်เนาะကဲဒီဘက်မှာရှင်းနေတဲ့ color လေးကိုကျွန်တော်တို့ကထက်ချင်းမှာပေါ့เนาะထက်ချင်းမှာဆိုရင်ဒီလိုပုံစံမျိုးရယ်အဲဒီလိုပုံစံမျိုးထားမယ်ထားပြီးတော့salon color ကိုကြတော့ automatic ထားပစ်လိုက်မယ် automatic ပေါ့နော်ကဲဒါဆိုရင်တော့သူ့ကို bold တင်မယ် bold italic ဒီဇောင်းလေးပေါ့နော်ဒီဇောင်းလေးထားမယ်ပြီးတော့အရွယ်အစားကိုကြတော့ကျွန်တော်တို့16လောက်ထားမယ်300နဲ့80နဲ့9မှတ်ဒါဆိုရင်ဒီမောင်မောင်ကအဲစာမေးပွဲအောင်တယ်မောင်ဦးဆိုတာကိုကျွန်တော်တို့ဒီနေရာမှာအမှတ်ဘယ်လောက်ရတယ်ဆိုတာစူပေါင်းတွက်တဲ့ပုံစံမျိုးဖြစ်တယ်ကြတဲ့ဆိုရင်ဒီမှာ formula ကိုကြည့်ပါမယ် sim formula ပါ sim equal sim c4 ဒီမှာနော် c4 c4 ဆိုတာကျွန်တော်တို့ c ဆိုတာတော့မြန်မာစာ4ဆိုတာမောင်ရဲ့မြန်မာစာရမှတ် c4 ဆိုတာမောင်ရဲ့မြန်မာစာရမှတ်နဲ့ h4 ဆိုတာ h4 ဆိုတာမောင်ရဲ့ဘိုင်ကိုရမှတ်ထိကိုပေါင်းလိုက်တာပေါ့နော်အဲ့ဒါက auto sim လုပ်တယ်လို့ခေါ်တယ် equal sim c4equal sum guansa c4 colon h4 that's when auto sum သူကအမှတ်စုစုပေါင်းကိုရမယ်ဒါဆိုရင်ကျွန်တော်တို့ဒီအောက်မှာတွဲကြည့်လို့ရတာပေါ့နော်အောက်မှာတွဲမယ်ဆိုရင် formula bar အတော့ formula bar အောက်ဒီကိုကိုရဲ့ auto sum ရမှတ်ကိုသိရှင်တယ်ဒီအမှတ်စင်းရမှတ်ကိုသိရှင်တယ်ဆိုရင်ဒီနေရာမှာထားပြီးတော့ကျွန်တော်ဒီနေရာမှာ formula bar မှာလာရိုက်ထည့်လို့ရတယ်အမ equal ပြန် s u m sum sum ဆိုပြီးတော့ကျွန်တော်တို့ဒီမှာ automatic သူက ace က formula လေးတွေကိုအစားပြုလိုက်လို့ရှင်ဖော်ပြပေးတယ်ပြီးရင်ကျွန်တော်တို့ quinza ပြီးရင်အဲ့နေရာမှာဘယ်ကနေဘယ်ထိလဲကျွန်တော်တို့တည်ထားဖို့လိုတယ် c5 နော် c5 နဲ့ h5 ကိုနေပြီးတော့ပေါင်းပေးရမှာပေါ့နော် c5 colon h5 နော် h5 ဒီကနေ c5 ကနေ c5 ကိုကိုရဲ့မြန်မာစာရမှန်းကနေ h5 h5 ဆိုတာကတော့ကိုကိုရဲ့ byo ရမှန်းအထိကိုကျွန်တော်တို့ကပေါင်းมาဖြစ်တဲ့အတွက်ဒီမှာလေးလာပေါင်းလို့ရတော့ပေါ့နော်ပြီးရင် grand page ပြီးရင် enter ခေါက်လိုက်ဒါဆိုရင်တော့380 limit ဆိုပြီးတော့ရမယ်ဒါနဲ့အတူတူပဲပေါ့နော်ကဲဒါဆိုရင်အဲ့လိုမျိုးရေးစီရမလို့အဲ့လိုဒီလိုမျိုး formula လေးတွေရှောင်ရင်းနေမယ်ဆိုရင်တော့အရှင်ကြတာပေါ့နော်အဲ့လိုမျိုးမရေးပဲနဲ့ကျွန်တော်တို့ဒီ formula ကိုဖြတ်လိုက်နော် formula ဖြတ်လိုက်ပြီးတော့ဒီပထမတစ်ခွဲမှာကျွန်တော်တို့ auto sum လုပ်ထားတယ်ဒီကနေဒီအထိကို select မှတ်လိုက်တယ်ပြီးတော့ဒီ home tab ကောင်းစင်ရဲ့အောက်မှာ editing ဆိုတာရှိတယ်အဲ့ဒီ editing မှာ auto sum ဆိုတာရှိတယ်အဲ့ဒီ auto sim ကိုကျွန်တော်တို့ကပုံမှန်ဆိုရင်တော့ဒီမှာအဲဒီ mouse ရဲ့ cursor များလေးဟာအဖြူရောင်အပေါင်းလက္ခဏာလေးကြားနေတယ်အဲ့ဒါကိုကျွန်တော်တို့ဒီမှာတွက်ထားတဲ့ auto sim ဒီစူးစူးပေါင်းရမှတ်ရဲ့အောက်မှာ down လေးမှာပေါ့နော်အဲ့လိုမျိုးဒီအပေါ်တင်လိုက်လို့ရှိရင်ဒီလိုမျိုးအနက်ရောင်လေးပေါ်နေမယ်အဲ့လိုမျိုးအနက်ရောင်လေးပေါ်နေပြီဆိုရင်ကျွန်တော်တို့ကအောက်ကို switch လိုက်လို့ရတာပေါ့နော်အောက်ကို switch လိုက်လို့ရှိရင်လွတ်လိုက် mouse လေးကိုလွတ်လိုက်အဲ့လိုဆိုရင်အမှတ်စင်းတယ်ဘသူရဲ့အမှတ်ကဘယ်လောက်ရမလဲဘသူရဲ့အမှတ်ကဘယ်လောက်ရမလဲဆိုပြီးတော့ automatic AC ကနေပြီးတော့တွေ့ပေးတော့မှာဖြစ်ပါတယ် AC ရဲ့အမှတ်ကတွေ့ပေးတော့မှာဖြစ်ပါတယ်ဒါဆိုရင်တော့ဒီ auto sim လုပ်တဲ့နေရာမှာလွယ်လွယ်ကူကူနဲ့ပေါ့နော်အမှတ်စင်းတွေကိုမမောင်ကအမှတ်ဘယ်လောက်ရတယ်ကူကူကအမှတ်ဘယ်လောက်ရတယ်မမရဲ့လှလရဲ့တင်းတင်းရဲ့ဒီចောင်းသားအကုန်လုံးရဲ့အမှတ်စင်းလေးတွေကိုတ
တက်ရှင်လဲဆိုရင်တော့ဒီ excel formula ထဲမှာအာလွယ်လွယ်ကူကူနဲ့ဒီနေ့စနေအတိုင်းပြပေးလို့ရမှာဖြစ်ပါတယ်။ဒါဆိုရင်တော့ကျွန်တော်တို့တွင်ဒီ excel formula ထဲမှာ auto sum ဆိုတဲ့ formula ကိုနားလည်လေ့မြင်လို့ထင်ပါတယ်။နောက်ထပ်သင်ခန်းစာလေးတွေမှာလည်းစကြည့်ပေါ့နော်အဲကျွန်တော်တို့ဒီမှာအစ်စင်းနဲ့ပတ်သက်ပြီးတော့သင်ခန်းစာလေးတွေအများကြီးလောက်ထားပေးတာတွေရှိတယ်ဒါကတော့ Microsoft Excel 2016ဖြစ်တယ်အရင်တော့ဆိုရင် Microsoft Excel 2010တုန်းကလည်းသင်ခန်းစာတွေအများကြီးလောက်ထားပေးတာပေါ့နော် Microsoft Word ရဲ့ Excel ရဲ့ PowerPoint ရဲ့အသုံးကုန်လုံးကိုပေါ့နော်ကြည့်တာဆိုရင်တော့ဆက်ပြီးတော့ကြည့်ပါမယ်ဒါကတော့ Auto Sum ကဏ္ဍကိုရှင်းပြပေးတာဖြစ်ပါတယ်ဒီ auto sum ကဘယ်နေရာမှာရှိနေလဲဆိုတော့ဒီ excel worksheet ကိုဖွင့်လိုက်လို့ရှိရင် home ကောင်းစင်ရဲ့အောက်မှာ editing ဆိုတာရှိမယ်ဒီ editing ကနေတစ်စင်း auto sum ဆိုတာရှိမယ်เนาะဒီနေရာမှာ auto sum auto sum က formula လေးတွေကိုပေါင်းတာပေါ့เนาะပြောမစင်เนาะကိန်းကိန်းလေးတွေကိုပေါင်းတာပါပြီးရင်တော့ဒီဘက်နောက်တစ်ခုကိုတော်လိုက်လို့ရှိရင် excel in formula ဆိုပြီးတော့ရှိမယ်အပေါင်းအနှုန်းအမြောက်အစပေါ့เนาะအပေါင်းအနှုန်းအမြောက်အစအဲ့ဒါလေးတွေကိုကျွန်တော်တို့ကနေတော့ formula လေးတွေနဲ့လည်းပေါင်းလို့ရသလိုအဲရိုးရိုးပေါ့နော်ဒီတိုင်းရိုက်သေးပြီးတော့လည်းပေါင်းလို့ရပါတယ်ဘယ်လိုမျိုးပေါင်းမလဲဆိုတော့ formula in excel ထဲမှာဒါကတော့အင်္ဂလိပ်လိုဟိုရေးတာကတော့အပေါင်းကို add လို့ခေါ်တယ်အဲအနှုတ်ကိုကြတော့ subtract နော်အမြောက်ကြတော့ multiply နော်အစကို divide လို့ခေါ်မယ်နောက် sample တင်ရတာအနေနဲ့ဆိုရင်တော့ဒီနေရာမှာကျွန်တော်တို့ကexam မှာကြတော့ဒါအပေါင်းတင်နေတာဒါအနှုတ်တင်နေတာဒီခေပွင့်လေးကတော့အမြောက်တင်နေတာဖြစ်တယ်ပြီးရင်တော့ဒီဘက်မှာ dash ကတော့အစားတင်နေတာဖြစ်တယ်ပေါ့နော်ကြည့်တာဆိုရင်အဲဒီဘက်မှာအဲမြန်မာလိုကြတော့အပေါင်းအနှုတ်အမြောက်အစားလို့ခေါ်တာပေါ့နော်အဲ့မှာကျွန်တော်တို့တွေဒီ exam ထဲမှာ automated သူကအဲပေါင်းတဲ့ပုံစံမှာပေါ့နော်ဒါကတော့ number မှာကျွန်တော်တို့ကအဲဒီမှာကြတော့ဒီတရားကြတော့သူ့ကိုနာမည်ပေးတာကဘယ်လိုပေးမလဲဆိုရင် B5 ပေါ့နော် V5 နဲ့ဒီမှာ B6 နဲ့နေပြီးတော့ပေါင်းတယ်အဲ့ဆိုရင်ဒီမှာ equal V5 plus V6 ပေါ့နော် equal V5 plus V6အဲ့တန်လေးပေါင်းလို့ရသလိုကျွန်တော်တို့ဒီနေရာမှာပေါင်းကြည့်အောင်ဟောအဲ equal sum grandza ဘာနဲ့ဘာနဲ့လဲဆိုတော့ v5 နော် v5 colon b6 အန်တာခေါက်လိုက်ဒါလည်းအတူတူပဲပေါ့နော်130ပေါ့နော်ခက်130ဒီနေ့စနေအတိုင်းအဲ equal v5 plus v6 ပေါင်းလို့ရသလိုအဲ equal sum v5 colon v6 ဆိုပြီးတော့လည်းပေါင်းလို့ရတယ်ဒါကတော့ကျွန်တော်တို့ပေါင်းတဲ့နည်းနှစ်နည်းပေါ့နော်ဒီနေ့စနေအတိုင်းပေါင်းလို့ရတယ်နောက်တစ်ခုက automated ပေါင်းတဲ့နေရာမှာကျွန်တော်တို့ဒီ question ဒီဒီနေရာမှာ formula လေးတစ်ခုချထားမယ်ပြီးရင်ဒီကနေဒီဒီကိုကျွန်တော်တို့ကအာ auto sum လုပ်လိုက်မယ် auto sum လုပ်လိုက်တဲ့အခါကျတော့လေသူက130ဆိုပြီးတော့ forfeit တယ်အဲ့လိုမျိုးမလုပ်ဘဲနဲ့ကျွန်တော်တို့အများသောအားဖြင့်ဒီ formula နဲ့သုံးအောင်မှာဖြစ်ပါတယ် sum v5 v6ကြတဲ့ဆိုရင်နောက်ထပ်တစ်ခုကအနှုတ်ကိန်းကိုဘယ်လိုမျိုးလုပ်လဲဆိုရင်ကျွန်တော်တို့ဒီနေရာမှာဘယ်နည်းပေါ့နေလေလောက်ရမှာလို့နေလေလောက်ဆန်းနေတယ်ဆောင်းကားစပြောကြတဲ့ဆိုရင်တော့ subtract နော် subtract မှာကဲဒါဆိုရင်အခုကျွန်တော်တို့ဒီအပေါင်းကိန်းကို exit ထဲမှာတွဲပြီးတော့ရေဆိုတော့အနှုတ်ကိန်းကိုဘယ်လိုမျိုးတွဲမလဲပေါ့နော်
ကဲဒီနေရာမှာဖော်မြူလာတစ်ခုရှိမယ် C ဒါ C ပေါ့နော် C C ရဲ့ column မှာရှိနေဆိုတော့ C column နဲ့ဒီ5 row ကိုပေါင်း5 row နဲ့ C column ထက်က0ကိုနေပြီးတော့နှုတ်ပေးရမှာပေါ့နော်ကဲဒါဆိုရင်တော့ဖော်မြူလာကငါဒီမှာ equal C5 minus C6 ဒါရိုးချင်းပါတယ် C5 minus C6C5 minus C6 နော် C5 minus C6 အဲ့ဒီမျိုးလေးတွက်လို့ရတယ်လို့ကျွန်တော်တို့ကနောက်ထပ်နည်းတွေအားဘယ်လိုတွက်လို့ရသေးလဲဆိုရင်တွက်ကြည့်အောင် equal sum sum rensa C5 C5 minus C5 minus C6 when we အဲ့ဒါခေါက်လိုက်တစ်စက်ကဲဒါဆိုရင်တော့ sum c5 - c6 နော် c5 - c6 နော်ဒီလိုမျိုးလည်းတွေ့လို့ရတယ်ကဲဒါလည်းအဖြေကအတူတူပဲပေါ့နော် c5 - c6 C5 C5 minus sum C5 minus C6 ဒီမှာကြတော့ C5 minus C6 เนาะ C5 minus C6 အဲ့လိုမျိုးလေးတွက်လို့ရတယ် C5 minus C6 ဒီမှာကြတော့ sum C5 minus C6 เนาะတဲ့နောက်ထပ်တစ်ခုကကျွန်တော်တို့ဒီနေရာမှာ200ပေါ့เนาะ200ဆိုပြီးတော့equal D5 minus D5D5 အမြောက်ပါနော် D5 plus minus အမြောက်ကြတော့အဲကျွန်တော်တို့က multiply ပါနော် multiply ကအမြောက်ကဲသူ့ကိုကျွန်တော်တို့ကတွဲဖို့ဆိုရင်equal D5divide multiply d6 เนาะ divide d6 ကိုမြောက်လိုက်လို့ရှင်ကျွန်တော်တို့တွေနေရာရလာတယ်အဲ့ဒါကိုကျွန်တော်တို့ဒီနေရာမှာထပ်မြောက်ကြည့်အောင်ငါ formula နှစ်ခုเนาะဒီမှာပုံစံတစ်ခုရှိမယ်ဒီဘက်မှာပုံစံတစ်ခုရှိမယ်အဲ့မှာကြတော့ဒီ formula တွက်မဲ့နေရာမှာကာဆာရှာမယ်ကာဆာရှာပြီးရင်ကျွန်တော်တို့တွေဒီ formula ဘာမှတော့တွက်လို့ရတယ် equal sum sum Renza ပေါ့နော် D5 multiply D6 when pay enter ခေါက်လိုက်လို့ရှိရင်နေရာရမယ်ဒီမှာလေးနေရာရသလိုဒီမှာလေးနေရာရတယ်ပေါ့နော်ကဲဒါဆိုရင်တော့ multiply ကဒီပုံစံမျှောက်လို့ရသလိုဒီပုံစံအတိုင်းလည်းမျှောက်လို့ရတယ်ကဲနောက်တစ်ခုကအစားကဘယ်လိုမျိုးစားထားလဲဆိုတော့အဲ equal ဒီနေရာမှာ equal e5 divide by e6 e5 divide by e6 เนาะ e5 divide by e6 ကဲဒါဆိုရင်တော့ဒီနေရာမှာformula ထုံးမဲ့နေရာမှာကျွန်တော်တို့ကရှာမယ်ရှာပြီးတော့ formula ဘာမှသွားမယ် equal နဲ့ပဲစားပါတယ် equal sum sum rensa sumဝင်စားပြန်ဒီနေရာမှာကျွန်တော်တို့ကဒီမှာ e ဖြစ်နေတဲ့အတွက်ပေါ့နော် e5 နဲ့ e6 နဲ့ကိုစားမယ် e5 divide by e6 e5 divide by e6 နော်ပြန်ခွန်ပိတ်နော်ပြန်ခွန်ပိတ်အန်ဒါခေါင်းမယ်ဒါဆိုရင်တော့ဒီ formula အတိုင်းလေကျွန်တော်တို့ကတွက်လို့ရတယ်၄၀ပါပဲဒီတိုင်းရိုးရိုးပေါ့နော် equal e5 divide by e6 အဲ့လိုမျိုးတွက်လို့ရသလို sum e5 divide by e6 เนาะ equal sum ကွန်စာ e5 divide by e6 ကွန်ပိတ်အဲ့လိုမျိုးလေတွက်လို့ရတယ်ဒါမဲ့အဖြေကတော့အတူတူပေါ့နော်ဒီမှာလေး၄၀ရမယ်ဒီမှာလေး၄၀ရမယ်ဒီနည်းစနစ်အတိုင်းအတွက်လည်းအဖြေနေရာရသလိုဒီနည်းစနစ်အတိုင်းအတွက်လည်းအဖြေနေရာရမယ်ဒီနည်းစနစ်အတိုင်းအတွက်30ရသလိုဒီနည်းစနစ်အတိုင်းအတွက်လို့ရှိရင်30ရမယ်
ဒီနေ့စနေအတိုင်းတွဲလို့ရှိရင်130ရသလိုဒီနေ့စနေအတိုင်းတွဲလို့ရှိရင်130ရမယ်နော်ဒါဆိုရင်တော့ဒီ excel formula ထဲမှာအပေါင်းအနှုန်းအများအစားလေးတွေကိုလည်းတွက်တက်သွားပြီပေါ့နော်နောက်ထပ်တစ်ခုကဒီဘက်မှာ auto sim လို့တဲ့ပုံစံမျိုးလေးတွေလည်းနားလေသွားပြီနောက်ထပ်တစ်ခုကကျွန်တော်တို့ဒီ border လေးတွေကိုပုံစံလေးတွေပြောင်းသုံးတဲ့ပုံစံမျိုးလေးတွေကိုလည်းနားလေသွားပြီပေါ့နော်ဒီသင်ခန်းစာထဲမှာနောက်ထပ်တစ်ခုရှိတာကကျွန်တော်တို့ဒီ auto sim ရဲ့ hidden formula လေးတွေပေါ့နော် hidden formula အထင်းမှာဆိုရင်အားဒီ hidden formula hidden formulas in excel ဒီ excel ထဲမှာ hidden formula လေးတွေပေါ့နော် excel ထဲက hidden formula လေးတွေမှာကျွန်တော်တို့တွေတက်ကြည့်အောင်အဲ့လိုဆိုရင်ဒီနေရာမှာ sum ရှိမယ် average ရှိမယ်ကောင်းနံပါတ်ရှိမယ် minimum maximum ဆိုပြီးတော့၅မျိုးရှိတာပေါ့နော်ငါမျိုးရှိတဲ့ဆိုတော့ဒီနေရာမှာ sum average ကောင်းနံပါတ် maximum minimum more action ပေါ့နော် minimum maximum ဟုတ်ပြီ color လေးတစ်ခုထည့်ကြည့်ပါမယ်အနီရောင် color ထည့်လိုက်မယ်ပြီးတော့သူ့ကိုမြင်တအောင်ဆိုပြီးတော့အထက်ရှင်းပါအကြီးလှုပ်လိုက်ပါတယ်နည်းနည်းရှင်းပါမယ်ဟုတ်ပြီကျွန်တော်တို့ကို hidden formula ဆိုရင်ဒီ excel လို့ခေါ်မယ်ဒီ excelဒီနေရာမှာမမြင်ရတဲ့ formula လေးတွေပေါ့နော်ဒီမှာဆိုရင်မမြင်ရဘူးလေနော်အဲ့လိုကြောင့်မလို့လွယ်လွယ်ကူကူ hidden formula လို့ပဲနာမည်ပေးထားတယ် sum average ကောင်းနံပါတ် minimum maximum sum ဆိုတာကျွန်တော်တို့ဒါဘယ်ကနေဘယ်ထိကိုပေါင်းလဲပေါင်းတဲ့ပုံစံမျိုးကို sum formula sum လို့ခေါ်တာပေါ့နော်ဒီကနေပြီးတော့ကျွန်တော်တို့6အနေနဲ့ဆိုပြီးတော့အဖြစ်ရှိတယ်အဲ့ဒါကိုကျွန်တော်တို့ဖြတ်လိုက်မယ်ဖြတ်ပြီးတော့ဒီကနေပြီးတော့ဒီထိမှာsum sensor 6 อัน นี่ป่ะเนาะဒီမှာရသွားရင်အဖြေရသွားသူဟိုဒီအဖြေလေးတွေကိုကျွန်တော်တို့ကအကြီးလုံးမယ်ပြီးတော့ automatic ထားပေးလိုက်မယ် bold တင်တယ်เนาะ bold ဟုတ်ပြီ6 อัน นี่ဆိုပြီးတော့အဖြေရတော့မယ် average ကဘယ်လောက်ရှိလဲ average က58ရှိမယ် average က58ရှိမယ်ဒီကောင်လေးတွေကိုအကုန်လုံးကျွန်တော်တို့ကနေပြီးတော့ဖြတ်လိုက်မယ်เนาะ delete လုပ်လိုက်တယ်ဒါ average ကိုတက်ကြည့်အောင် average ကိုတက်မယ်ဆိုရင်တော့ဒီအောက်ကိုဆွဲချလိုက်ပေါ့နော်ပြီးရင်တော့ဒီ auto sum out ကအ average ကိုနှိပ်လိုက် sorry average ကိုနှိပ်လိုက် sorry မြောင်းမှတ်တော့လို့နောက်ဒီနေရာမှာ select မှတ်မှ average ကိုတက်လိုက်မှ58ရမယ် average ကနော် average သူဒီ exit ထဲမှာဒီကင်ကင်နန်းလေးတွေကို average တွက်လိုက်တာဘယ်လောက်ဖိလဲဆိုတော့58ရတယ်နော်เนี่ยก้าวนัมเบอร์ก็ดีด่านนี้ดิโยยิดแล้วตาปะเนาะ10 3 5 6 9 10 90 17ยามาปะเนาะก้าวนัมเบอร์ก็10ตะคูยามาตัวที่มา10ตะคูโหป้องท่าได้ผิดแต่ด้วยตาก็อภิถมแม่เนี่ยปะเนาะก้าวนัมเบอร์17ยามาแค่ตาฉะนั้นတော့ဒီနေရာမှာကျွန်တော်တို့ကင်းကင်းနန်းလေးတွေကနည်းနည်းလေးပဲရှိတယ်မီနီမမ်ဆိုတာအနေကင်းဒီမှာမီနီမမ်ကဘယ်လောက်ရှိလဲဆိုတော့2ပေါ့เนาะဒီမှာနည်းနည်းလေးဆိုတော့ကျွန်တော်တို့2ဆိုပြီးတော့အဖြေရိုက်ထည့်လို့ရတယ်ဒါဆိုရင်အများတဲ့နေရာတွေမှာကြာတော့ကျွန်တော်တို့ကဒီမျိုးရိုက်ထည့်ဖို့အတွက်အဖြေကအဲ့လိုမျိုးလုံးလုံးမတိချာတော့ဘူးဘာကြောင့်ဆိုတော့အများကြီးဖြစ်နေတဲ့အခါကြာတော့မတိချာဘူးပေါ့เนาะအဲ့ကြောင့်မို့ကျွန်တော်တို့ကဒီအောက်ကိုဆွဲချလိုက်မယ်ဒီအောက်ကိုဆွဲချလိုက်မယ်အောက်ကိုဆွဲချပြီးတော့ကျွန်တော်တို့အဲ့နေရာမှာminimum ဆိုပြီးတော့ဒီ sum မှာရွေးပေးရမှာပေါ့နော် minimum က2ဘာကြောင့်လဲဆိုတော့ဒီနေရာမှာ minimum 2ဖြစ်နေတဲ့အတွက်เนาะသူကအနည်းဆုံးက2ဖြစ်နေတယ်ဒါဆိုရင်ဒီနေရာမှာအများဆုံးကဘာဖြစ်မလဲပေါ့နော် maximum ဖြစ်မှာဆိုရင်ကိုကဒီတိုင်းအများရှိနေတဲ့အခါကျတော့မသိတာဘူးတစ်ခုချင်းစီလိုက်ကြည့်မယ်ဆိုရင်အများကြတော့900ဆိုပြီးတော့သိပါပေါ့နော်အကယ်၍အများကြီးဖြစ်နေမယ်ဆိုရင်တော့ကျွန်တော်တို့ဒီတိုင်းတစ်ခုချင်းလိုက်ကြည့်နေလို့မရတော့ဘူးသူက formula နဲ့တွဲပေးမှတလျင်အဖြေကမှန်ကန်မှဖြစ်ပါတယ်maximum က900เนาะ maximum က900
ဒီတိုင်းပေါ့နော်ကျွန်တော်တို့ဒီ formula အတိုင်းမတွက်ဘဲနဲ့ကျွန်တော်တို့ဒီမှာ900လို့ရိုက်ခဲလိုက်ရတယ်အတူတူပေါ့နော်။ဘာလို့ဆိုတော့ဒီမှာတိတိုင်နေတယ်လေ။ဒါမှမဟုတ်အဲ့ဒါကနီလန်းမမှန်ဘူးကျွန်တော်တို့ဒီလိုမျိုးနီလန်းလေးတွေကိုအသုံးပြုပေးရမှာဖြစ်ပါတယ်။ဒါဆိုရင်တော့ SA formula လေးတွေကိုတနည်းထက်တနည်းအဲတရက်ထက်တရက်ပို့ပြီးတော့အဲ SA formula လေးတွေကိုနားလေသဘောပေါက်လို့ပူလာမယ်။လုပ်ငန်းခွင်မှာလက်တွဲအသုံးချနိုင်လာမယ်နော်။အဲဒါဆိုရင်တော့ကျွန်တော်တို့နောက်ထပ်ဘာတွေကျန်သေးလဲဆိုရင် sum average count number minimum maximum เนาะ hidden formula ဆိုတာကျွန်တော် auto sum ရဲ့ဒီအောက်ကလေးတွေပေါ့เนาะဒီအောက်မှာအပုံးနေအဝက်နေတဲ့ကွေနေတဲ့ formula လေးတွေကိုဒီနေရာမှာအသေးစိတ်လာရှင်းပြတာဖြစ်တယ်เนาะဒါကတော့ sum က6နဲ့2ရမယ် average ကကြတော့50နဲ့ရှေ့ရတာပေါ့နော်ကောင်းနံပါတ်ကောင်းနံပါတ်မှာဒီကနေဒီထိကိုရေတွဲလိုက်တာကျွန်တော်တို့ဟာစစ်တစ်ခုရမယ်မီနီမမ်အနည်းကိန်းမှာအစေးကကြတော့ automated သူကတွဲပေးတာဖြစ်တဲ့အတွက် 2 ရမယ် maximum ထိမှကြတော့ 500 ဆိုပြီးတော့ရလာမယ်ဒါကတော့ hidden formula အင်းဒီအစေးကိုအသေးစိတ်ရှင်းလင်းအင်းသင်ပေးတော့တာဖြစ်ပါတယ်ဒါဆိုရင်တော့အစေးကိုကျွင့်ကျင်ဖို့အတွက်အဲကျွန်တော်စီမှာသင်တဲ့အဲလာတက်စီရမလို့ပဲနဲ့ line ပေါ်ကနေပြီးတော့လေ့လာလို့ရမယ်နည်းစနစ်လေးတွေကိုအဲလွယ်လွယ်ကူကူနဲ့သင်ပေးတော့တာဖြစ်ပါတယ်ပညာဒါနသင်ခန်းစာဖြစ်တဲ့အတွက်ကျွန်တော်ရဲ့ဗီဒီယိုသင်ခန်းစာပိုင်းလေးတွေကိုအဲ like comment and share များဖြင့်အပ်ပေးနိုင်ပါတယ်အားလုံးပဲကျန်းမာရှင်းတာရပါစေ